မြအပေါ်မှာလောကီလောကုတ္တရာမပြအကျိုးပြညာရာမြင်သာစွာနှလုံးမလာနဲ့ဆူဆုံးမှလည်းဆရာဆရာပြန်လို့နိုင်ခြင်းများစွာစကားမြင်သာတရားရှင်ကားဖြင့်အမပြင်းစေအမှန်နဲ့အောင်ပညာရောက်ထွန်းဤပေးအခြင်းသာစေရနာထားရမြတ်ဆရာသာရချစ်စရာတည်းမရှာတဲ့ဆရာတပြားနဲ့မရှိတော့냐တပြည့်လေးကိုကြည်ကကြည်ကပီတိဝေဖြာမြတ်တာပွားလို့အာရှိနေတဲ့ညဆရာတို့ဆရာသုံးပါကံဟုတ်အခုခုဖြစ်ပြစ်မှားမိပါတော့လက်နှုတ်ခေါ်ရောပူဇော်ယုံကြောချစ်ခုပူဇော်ကြတော့ပါသည်ဆရာအနှစ်တကာနှလုံးစိတ်ဝမ်းနဲ့မေတ္တာအပြုံးရည်တမ်းနဲ့ကမောင်းသောမမဆရာမြတ်ကချွေလန်းကြည်သာအစဉ်စမ်းတည်ရာမြတ်တအရေးကြီးမျက်လုံးလေးကတပြေကိုရှိချမ်းရေဖို့ရာအာပိနိရှာဘဝတသက်တမကအများဆက်ခါကဘာတော်များစွာမှာအစဉ်လန်းဖြာချမ်းသာဖို့ရာအများကြီးဟူရဲ့အနန္တမေတ္တာဆရာမြတ်နိုးကိုရောပူဇော်ယုံကြောချစ်ခုပူဇော်ကြတော့ပါသည်ဆရာချာချူမြို့ရမြင်သာစွာနှလုံးမနာနဲ့ဆုံဆုံးမတဲ့ဆရာဆရာခွင့်လွန်နိုင်ခြင်းများစွာတကားမြင်သာတရားရှင်ကားဖြင့်အမပြည့်စေအမမြင်အောင်ပညာရောက်ထွန်းညိပေးလာအကျဉ်းသာစေရနာထားတဲ့မြတ်ဆရာသာဝရချစ်စရာတည်းမရှာတဲ့ဆရာတပြားနဲ့မရှိတော့ညာတပြည့်လေးကိုကြည်ကကြည်ဟာပီတိဝေဖြာမေတ္တာပွားလို့အာရှိနေတဲ့မြတ်ဆရာတို့ဆရာဒုမကံအမှုတစ်ခုခုချင်းပြစ်မှားမိပါတော့မြတ်နိုးကိုရောပူဇော်ယုံကြောလို့ရှိခိုးချစ်ခုပူဇော်ကြတော့ပါသည်ဆရာအနှစ်တကာနှလုံးစိတ်ဝမ်းနဲ့မေတ္တာအပြုံးရည်တမ်းနဲ့ကမောင်းမှန်းပမာဆရာမြတ်ကရှင်လန်းကြည်သာအစဉ်စမ်းတည်ရာမြတ်တဲ့အရေးပြည့်နှလုံးလေးကတပြည့်ဝရှိချရေဘုရားအပိနိရှာဘဝတသက်ဓမ္မကအများဆက်ခါကဘာပေါင်းများစွာမှာအစဉ်လန်းဖြာချမ်းသာဘုရားအများကြီးတို့ရဲ့အနန္တမြတ်တဆရာမြတ်နိုးကိုရောပူဇော်ယုံကြောချစ်ခုချစ်ခုပူဇော်ကြတော့ပါသည်ဆရာသနာဝါဒနာအနှစ်နာနေစီက
ဆောင်ပေသည်မြတ်စရာ
ောင်ပေးသည်မြတ်စရာပညာပန်းလွင်ဖူးပွင့်ဝေအောင်ဆွမ်းဆောင်ပေးသည်မြတ်စရာနေထိုင်မှုနဲ့ယဉ်ကျေးမှုတွေလူမှုရေးကထွန်းကျင်လာအောင်ဆွမ်းဆောင်ပေးသည်မြတ်စရာเนี่ยคนด้วยเลี้ย